ချင်းပြည်နယ်မင်းတပ်မတူပီကာလန်အတိုင်းတက်လာတဲ့စစ်ကောင်စီရဲ့ရန်တန်းကိုချင်းကောက်ဝဲရေးတပ်စစ်တရဲမင်းတပ်ကဒီနေ့ကြားဖြတ်တိုက်ခိုက်ခဲ့ရမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်သား15ဦးသေဆုံးပြီးဒဏ်ရာအများအပြားရရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။စစ်ကောင်စီရန်တန်းကိုမိုင်းဆွဲတိုက်ခိုက်နိုင်ခဲ့တာကြောင့်သေဆုံးခဲ့ကြတာလို့ဆိုပါတယ်။ဆောင်းအောင်ထင်ရတယ်ရောက်နေစစ်စစ်ကြားမယ်လို့ပြောပြီးမှကျွန်တော်ကတရင်ကိုထိနေတယ်ဆောင်းအောင်လို့ထုတ်ပြန်လိုက်တာကတရင်ဆောင်းအောင်ပဲဘူးဒီယူလိုက်တာပေါ့ခဏဒီရန်တန်းကိုတော့ဘခုမတူဘူးကျွန်တော်တို့မင်းတပ်လမ်းနဲ့ဆုံးမှာတော့ဟိုကျွန်တော်တို့တက်နိုင်ဘလောက်အဆောင်ကကျွန်တော်တိုက်ပွဲဝင်သွားမှာသူတို့ဖြည်းဖြည်းသူတို့ကျွန်တော်တို့ရည်ရင်တန်းကိုမတူကျွန်တော်တို့ကတော့ဟောကျွန်တော်တို့ရည်ရထားတော့ဖြစ်နိုင်ရင်တော့ကျွန်တော်တို့လက်နဲ့အင်အားသာတည်ဝင်ရှိရမယ်ကျွန်တော်အပြစ်တိုက်ပွဲဝင်ချင်တာပေါ့အဲမှာကျွန်တော်တို့ရှိတဲ့အင်အားနဲ့ရှိသမျှအလူအင်အားနဲ့ကျွန်တော်ရှိသမျှလက်နဲ့အင်အားနဲ့ကျွန်တော်ပြင်းပြင်းထန်ထန်တိုက်ပွဲဝင်နေပါတယ်ပြည်ရမက်စလာ26ရက်နေ့ကလည်း16မိုင်တိုင်းမှာ CDF မင်းတပ်ကမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား9ဦးသေဆုံးခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်။တန်ချက်ကကား2စီးနဲ့ရင်းစီး80ကျော်ပါတဲ့စစ်ကောင်စီရန်နံဟာမက်စလာ25ရက်နေ့ကစတင်ပြီးမင်းတပ်မတူပီကားလန်အတိုင်းမတူပီမြို့ကိုဦးတည်သွားနေတာဖြစ်ခါအဆိုပါရန်နံကို CDF တွေကခြုံခိုတိုက်ခိုက်နေတာဖြစ်ပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ဆိုပါရန်နံဖြတ်တန်းသွားလာတဲ့လမ်းကြောင်းတစ်လျှောက်ကျေးရွာကဒေသခံတွေဟာထွက်ပြေးတင်းရှောင်နေကြရပြီးတော့လက်ရှိမှာတင်းရှောင်နေရတဲ့ဒေသခံတွေကိုဆက်သွယ်လို့မရဖြစ်နေတယ်လို့မင်းတပ်ပြည်သူ့အုပ်ချုပ်ရေးကပြန်ကြားရေးကိုရောမန်ကပြောပါတယ်မင်းတပ်မတူပြည်လက်မှာပေးဝဲရရှိတဲ့ရွာတချို့ပေါ့နော်ဆစ်ဆောင်ကြတယ်ဆိုရင်ကျွန်တော်တို့လည်းမျှော်လင့်ရတော့အရင်တော့လည်းအဲ့လိုလာဖို့ရဆိုတော့သူတို့အနေနဲ့အကောင်းဆုံးဆစ်ဆောင်ကြနိုင်နေပေါ့နော်လွတ်ရကျွတ်ရပေါ့နော်လုံးလုံးချုံချုံရှောင်တိတ်နိုင်မယ်လို့ပဲမျှော်လင့်ရတာပဲအခုချိန်မှာကျတော့သူတို့တစ်ခုခုဖြစ်သွားတယ်ကျွန်တော်တို့ဘာမှသိလိုက်မှာမဟုတ်ဘူးဘာမှလည်းလုပ်ပေးနိုင်မှာမဟုတ်ဘူးပေါ့နော်ရှေ့ပိုင်းကဆစ်ဆောင်ဖို့တဲ့အတွေ့အကြုံညီနဲ့ပေါင်းပြီးမှပေါ့နော်သူတို့အကောင်းဆုံးပေါ့နော်အချင်းချင်းအောင်ကြည့်ချက်နေထိုင်ထိုင်ကြဖို့ပဲကျွန်တော်မျှော်လင့်လိုပဲရတယ်ခင်ဗျမင်းတပ်မတူပီကားလမ်းကိုအသုံးပြုပြီးတော့စစ်ကောင်စီရန်တန်းဖြတ်တန်းသွားလာနေတာဟာဒါဟာတတိယအကြိမ်များဖြစ်ပြီးအရင်အခောက်တွေတုန်းကလည်းထိခိုက်ကြဆုံးမှုများပြားခဲ့တဲ့စစ်ကောင်စီတပ်ဟာအခုတချိန်မှာတော့ဆက်တော်ရေးဖုံးလိုင်းတွေကိုကြိုတင်ဖြတ်တောက်ပြီးမှလာရောက်ကြတာဖြစ်ပါတယ်။တင်းရင်နဲ့မှလက်နက်စားနပ်ရိက္ခာတွေအပြင်စားလုပ်ရေးလုပ်ငန်းသုံးပစ္စည်းတွေပါပါဝင်တယ်လို့သိရပြီးတော့မတူပီမျိုးကိုဥတီသွားရောက်ခါအင်အားဖြည့်နေတယ်လို့ယူဆရကြောင်းဆိုပါတယ်။ရန်နံသွားလာမှုအဆင်ပြေစေဖို့အတွက်မင်းတပ်မျိုးပေါ်မှာအထိုင်ချထားတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ကူနေပြီးတော့အနီးအနားကကြေးရွာတွေကိုလက်နက်ကြီးကြတာတွေရှိနေတယ်လို့လည်းသိရပါရဲ့ရှင်